ညီမဆက်သွေးရုံငယ်ဟာလက်ရှိအသုံးပြုနေတဲ့မိုဘိုင်းဖုန်းတွေရဲ့နက်ဝက်ကနေ3G နက်ဝက်အသုံးပြုနိုင်မှုဆောင်ရွက်နေပြီးဒီလိုဆောင်ရွက်ပစ္စည်းပါက ဒါကြောင့်လက်ရှိအသုံးပြုနေတဲ့မိုဘိုင်းဖုန်းတွေရှိနေဝက်နဲ့မကြာမီအသုံးပြုနိုင်မှုစီစဉ်ဆောင်ရွက်နေတဲ့3G နက်ဝက်ရဲ့ကွာခြားပုံနဲ့ပတ်သက်ပြီးမစ္စတာဖုန်းတယ်လီကွန်စင်တာကတာဝန်ရှိသူတို့ကခုလိုပြောကြားခဲ့ပါတယ်။2G နဲ့3G ရဲ့အဓိကကွာခြားချက်ကဒေတာစပီဒ်ပါ။ဟို2G မှာလည်းကျွန်တော်တို့ voice plus data ရပါတယ်။3G မှာလည်းဒီလိုပဲရပါတယ်။အဲ့တော့2G ကကျွန်တော်တို့ဖုန်းပြောလို့ရမ
video file နေ audio file နေပေါ့နော်အဲ့ဒါတွေကိုထည့်ပြီးတော့ပို့လို့ရပါတယ်အဲ့တော့နောက်တစ်ခုကကျတော့ကျွန်တော် 3G မှာ data speed က2 megabit per second ပေါ့နော်အဲ့ဒီကိုရောက်သွားတဲ့အတွက်ကျွန်တော်အဲ့ဒီပုံကနေပြီးတော့ internet အသုံးပြုမယ် download တွေအသုံးပြုမယ်အဲ့ဒီတွေကိုလည်းကျွန်တော်အသုံးလုပ်ရပါတယ်ဟိုထပ်ပြီးတော့ထူးခြားချက်တစ်ချက်ပြောမယ်ဆိုလို့ရှင်တော့ကျွန်တော်ဒီ 3G ကကျွန်တော် signal ပေါ့နော် signal ကပို့ပြီးတော့ကောင်းပါတယ်ဟိုဘယ်လိုကောင်းလာလဲလို့ပြောရင်ကျွန်တော်တို့ penetration ပေါ့နော် penetration ပိုကောင်းတဲ့အတွက်ကျွန်တော်တို့ဒီအခန်းလေးပေါ့နော်အစာဦးထူတဲ့အခန်းလေးဒါမှမမြောက်ခန်းတော့ဟာမျိုးအဲ့လိုအထိဟိုဟို signal ကမိနေပါတယ်ပေါ့နော်အဲ့တို့ကြောင့်ကျွန်တော်တို့သုံးတဲ့နေရာမှာငိုတူးကြည့်တဲ့ကိုပို့ပြီးတော့ကောင်းတယ်လို့ပြောလို့ရပါတယ်အစောပါတပတ်လို့ CDMA mobile phone တွေကိုစတင်ချပေးခြင်းက 2G network တာဖြစ်ပြီးစတင်ချထားပေးခြင်းကကနဦးတက်စင်ကမှ75သိန်းဖြစ်ပါတယ်ဒါပေမဲ့လာမယ့် April 9ရက်နေ့မှာတော့72သိန်း5000နဲ့ရန်ကုန်မန္တလေးတိုင်းဒေသကြီးကလွဲပြီးကျန်တိုင်းဒေသကြီးနဲ့ပြည်နယ်တွေမှာစတင်ရောက်ကြပြီမှာဖြစ်ပါတယ်။ဒီလိုစတင်ရောက်ကြပြီတဲ့ကာလမှာတော့ 3G network ကိုစတင်အသုံးပြုနိုင်အောင်မှာမဟုတ်သေးပဲနောက်ပိုင်းမှသာစတင်အသုံးပြုနိုင်မှာဖြစ်တယ်လို့သိရရှိပါတယ်ရှင်။